ကိဒရနေနာဗျာဒိယသာဟောသောဘဗုမ္မသောဂုဂယဆုံးတရဏဂုံနိသဟတကဝံနဝေကသမနာဂတေဧကဂုဏံဖြစ်သောတိလံဂုဇိတယံကိုဝါသောဘုဒိလံတော်မြတ်တေကိုသာတုကံကတဝံမြေမြန်စွာယွယွအပမန္တိနာသမိတလျောမဖို့မဆံမြေမြန်သောတတိတယံဖြစ် သဗ္ဗကိစ္စနီအလုံးစုံသောပြည့်ဝေကိစ္စမတ္တမြတ်တို့ကိုသမ္ပန္တိသကုသီကိုငါပြည့်စုံအောင်အထုတော်ပူနိုင်ကြပါစေကုန်သတည်း။အာရုဒာရုဒာအလုံးတရားနာ ဒီနေ့သန္တနာတော်အင်းထောင်းသားရ6ခုနှစ်ကုနှစ်ကုသိုလ်တက္ကတိ1385ခုနှစ်ကစုံလာကြည့်ကျော်9ရက်ခရစ်နှစ်2023ခုနှစ်မေလ10ရက်ဘုဒ္ဓဦးနေ့ညရခုတိုင်းဒေသကြီးနှစ်ခုမြို့နယ်အမြန်လန်း9မိုင်6ပါးလောက်မှာရှိတဲ့ရတနာအောင်ကြီးတောင်းတဲ့အတွင်မှ ဒီနေ့ညဓမ္မဒါနတရားအမြတ်တဒါနအမြင်ဤပံလူဖြစ်ဇေနုတရားစကားနည်းငယ်ပြောကြရအောင်ဒီနေ့ညဗာမရပြောပြခြင်းလဲဆိုရင်ဓမ္မပရမဘုရားဟောတာတဲ့အတ္တဝတ္ထမကာရဏမတရား66လေးကာလတိတော်ဝတ္ထုတဲ့အဲ့ဒီဝတ္ထုမှာဟောထားတဲ့အကြောင်းအရာလေးတွေကိုကြည့်ပြီးတော့မြန်မာလိုတော့ အပြောပင်ကိုပြန်သတ်တော့အပြောသည်လို့မဖြစ်ပါစေနဲ့ဒီလိုတရားကောင်းကြီးပေးပြီးတော့တရားဟောပြလာကြရအောင်။စာထဲမှာတော့ဘုလိုရေးထားလဲဆိုရင်ဖလံဝေကတလိဟန္တိ။ဖလံအပြောသည်ဒီဝေစင်စစ်ကတလိ။အပြောပင်ကိုဟန္တိပြန်ပြီးတော့တတ်တယ်။အပြောသည်ဒီတာနဲ့အပြောပင်ကိုပြန်ပြီးတော့တတ်ပြီးသားဖြစ်သွားတာပဲနော်။အပြောသည်ရံအပြောပင်ကိုပြန်ပြီးတော့တတ်ပြီးသားဖြစ်။ ဖလံဝေလုံးဖလံဝါဒီဝေလုံးဝါပင်ဟန္တိယထာတတ္တကေတုဝါပင်ရလဲဝါဒီဝါဒီရလဲဝါပင်ကိုပြန်ပြီးတော့တတ်တာဝါဒီတိရနဲ့အဲ့ဒီဝါပင်ရတိရပါနော်။အပြောသီးတိရနဲ့အဲ့ဒီအပြောပင်ရတိရပါဖလံမလန်ဖလံကျူသီးနလန်ကျူပင်ကိုဟန္တိယထာတတ္တကေတုကျူပင်တရားကျူသီးတိရနဲ့ အဲ့ဒီကျူမင်းကိုပြန်ပြီးတော့တတ်တယ်လို့ဖြစ်တယ်။နောက်ကဘောအတ္တတရယထာကဘောအတ္တရောမြင်သည်အတ္တတရယ။မိမိကိုဟန္တိယထာတတ်တဲ့ကဲ့သို့အတ္တရောမြင်ရတဲ့ကလေးမွေးတာနဲ့မိမိကိုယ်ကိုပြန်ပြီးတော့တတ်တယ်လို့ပဲ။အေဝံတထာဘုမာထာယုထုအတုတက်ကတော့ပူဇော်တက်ကတာခံရတဲ့ပုဂ္ဂိုလ်ဟာကာပူရိတံအဲ့ဒီရှောင်းချမ်းဖြစ်ဖြစ်မိမ့်မှဖြစ်ဖြစ် သူခံယူရတဲ့ပူဇော်တက္ကာရကဟန္တိသူ့ကိုပြန်တတ်တယ်သူ့ကိုပူဇော်တက္ကာရရှိပြီးအောင်မြင်မှုရတယ်ကြည်ဝါမှုဖြစ်တယ်ဒုတ္တမှုဖြစ်တယ်လတ္တာပါရိယရတယ်အဲ့ဒါတွေကသူ့ကိုပြန်ပြီးတတ်တယ်နောက်သူ့တဏ္ဍာမအိတ္တမစ္ဆေယမနာလုံးလူစိတ်ဆိုတာဝင်တယ်သူ့တဏ္ဍာမဝင်တဲ့အဲ့ဒီအိတ္တမစ္ဆေယတွေကသူ့ကိုပြန်ပြီးတော့တတ်တယ် သူ့ဝိုင်းပြီးတော့ပူဇော်ကြတဲ့အဲ့ဒီပူဇော်တက္ကာရတွေကသူ့ကိုပြန်ပြီးတော့တတ်တယ်။ဥပမာအဖြစ်အပြောသီးရံအပြောမြင်ကိုပြန်တတ်တယ်လို့ပဲ။ဝါသီးရံဝါပင်ကိုပြန်တတ်တယ်လို့ပဲ။ကျူသီးရံကျူပင်ကိုပြန်ပြီးတော့တတ်တယ်လို့ပဲ။အတ္တတို့ကြီးဟာသူ့ကိုယ်သူ။သာဖွားတဲ့တဲ့ပြန်တဲ့သူ့ကိုယ်သူပြန်တတ်တယ်လို့ပဲ။တက္ကာသောကာပုရိတံဟန္တိ။ ပူဇော်တက္ကာရခံရပြီဆိုရင်အဲ့ဒီပူဇော်တက္ကာရခံရတဲ့သူအဲ့ဒီပူဇော်တက္ကာရလက်လာဘကပြန်ပြီးတော့သူ့ကိုတတ်တယ်ဒီလက်လာဘကိုအခြေခံပြီးတော့သူ့မှာကိလ္လဆွေနာအောက်ချင်တော့တာပေါ့နော်တာညူတွေဖြစ်တယ်အောင်မြင်သွားရင်လည်းဒီလိုဖြစ်တတ်တယ်ကြည်ဝါတို့နဲ့ချမ်းသာသွားရင်လည်းဒီလိုဖြစ်တတ်တယ်အကြည်ဝါမှုတို့ကိုပြန်တတ်တယ်အဲ့ဒီအောင်မြင်မှုကသူ့ကိုပြန်တတ်တယ်လက်လာဘရပြီးတော့ဖ
ပြောဒီကငါပြောပြီကိုပြန်တတ်တယ်လို့ပဲအတရားအဖြစ်ချက်ကတော့ဒါပါပဲ
ဒီကရဏလေးကြည့်ပြီးတော့ဦးဇင်းရံအပြောပြေကိုပြန်တတ်တော့မပြောသည်လို့မဖြစ်ပါစေနဲ့လို့ဒီလိုဒီမှာတော့ဘုရားရှင်ကဟောထားတာဝါပင်ကဝါသည်တတ်တယ်လို့အဲဝါသည်ကဝါပင်ကိုတတ်တယ်လို့မပြောသည်ကမပြောပင်တတ်တယ်လို့ကျူသည်ကကျူပင်တတ်တယ်လို့အဲ့ဒါလိုမြင်ကသူ့ကိုယ်သူပြန်ပြီးတော့တတ်တယ်လို့အကြောင်းမှာတော့မပြောပင်နေပေါ်တော့မပြောသည်ဟုတ်ပါနဲ့ပြောကတိတရားမဟောမီနန္ဒနန္ဒကဘာရှိခိုးကြရအောင်သုဗုဒ္ဓဂုံတော်မင်္ဂမြို့ကုသုံမြတ်လို့ရှိခိုးပါ၏ဘုရားဓမ္မဂုံတော်မင်္ဂမြို့ကုသုံမြတ်လို့ရှိခိုးပါ၏ဘုရားသံဃာဂုံတော်မင်္ဂမြို့ကုသုံမြတ်လို့ရှိခိုးပါ၏ဘုရားမိဘဂုံတော်မင်္ဂမြို့ကုသုံမြတ်လို့ရှိခိုးပါ၏ဘုရားဆရာဂုံတော်မင်္ဂမြို့ကုသုံမြတ်လို့ရှိခိုးပါ၏ဘုရားတော်နှလုံးပြောကြောင်းတော်ကောင်းအပေါင်းတို့သာတော်တရားနာနေကြပါရဲ့များတက္ကရာမပေါင်းတော်ကောင်းတို့ဒုံမင်းတရားရှိခင်စေကောင်းဝိညာပါရဲ့ဆိုတဲ့သင်္တော်စဉ်ပရိသတ်ပေါင်းတို့သည်ပိဇာနန္ဒဂုဏဘုရားကောင်းတရားကောင်းသံဃာကောင်းနေမိကုံဖကုံဆရာသခင်ကျေးဇူးရှင်တို့၏ကျေဇူးတော်အစုံကုန်တော်အနန္တတွေကိုဩနတာပြစေတည်တိုင်းညစဉ်ညတိုင်းအိတ်တော်လေတလူရိတလည်းရှုသေးစွာရှိခိုးလိုက်ကြကုန်ရာတတိအလုံးချမ်းသာတဲ့ဒီရပုံနဲ့တည်းတရားနာကြ။ယောသာသနံအရဟတံအရိယနံဓမ္မစီဝိတံပတိကောတတိတုံမေတော့ဒိဋ္ဌိစိတ်သာယာပါပိကံဖလာနိကတ္တကတ္တိဝံအတ္တယာတာဝဖလတိ ဘိကဝေပရိသေဝံစေတောတုစေတပိရောတုံမေရောပညာမရှိသောယောပုဂ္ဂလောအကျင့်ပုဂ္ဂိုလ်သည်ယောပန်သောအကျင့်လူမိုက်သည်အရဟတံသန္တနာတိဟုသောအကံကွက်ကိုဖြစ်စီတတ်သောပုဇော်သူကိုခံယူတော်မူထိုက်သောဓမ္မစီဝိနတရားသဖြင့်အတ္တမွေးနှင့်ရှိကောင်းသောအရိယနာရိယပုဂ္ဂိုလ်တို့၏အရိယနာရိယပုဂ္ဂိုလ်တို့၏ပါပကံရှုံမာသောဒိဋ္ဌိလျို့ကိုနိဒာယအမိပြု၍ပတိကောတတိဖြစ်စီတဲ့ဒုံမေတော်လူမိုင်းဟာဖြစ်စီတဲ့ဥပမာဖြင့်ဖလာနိကတ္တကတေဝအတ္တယာတာဝပတတိအတိဘေယကိညာမဲ့တဲ့ဒေယုမာဟာရှုံမာတဲ့အယူကိုမြည်ပြီးတော့တရားသဖြင့်အတ္တမွေးတဲ့ပုဇော်သူကိုခိုင်းတော်မူလိုက်တဲ့တရားဆန်းရှိတဲ့အရိယပုဂ္ဂိုလ်ရဲ့အဆုံးမတွေကိုတားမြစ်တယ်ထိုလူဤထိုမကောင်းသောအယူသည်ဝါပင်ကိုတတ်ခြင်းကအတီးတီးလာတကယ်သူတဲ့ဝါသည်ဟာဝါပင်ကိုတတ်ခြင်းကအတီးတီးလာတယ်လို့အပြောသည်ဟာအပြောပင်ကိုပြန်တတ်ခြင်းကအတီးတီးလာတယ်လို့မိမိကိုယ်ကိုတတ်ခြင်းကဖြစ်စေခြင်းကလည်းဖြစ်တယ်လို့ယန်းရှင်ဒီလိုဟောတယ်တေသနာဝါဒာနိဥပတကနာသောတပတ္တိပလိပရိတိတေသနာရဲ့အဆုံးမှာသောတပတ္တိဖြစ်တယ်လို့ဆိုတယ်နော်ဒီတရားတေသနာလေးဟောပြပုံတို့နေငယ်ဆက်ပြီးတော့ဓမ္မပရအတ္တကနာမှာရှင်းထားတဲ့အတိုင်းနားထောင်ရအောင်ယောသန္တနံဒီဤမံဓမ္မတေသနာသတ္တဇိရဝတိဝိရဏတော်ကာလတေရာအာရဘကတိတိယောသန္တနံဒီဤမံဓမ္မတေသနာယောသန္တနံသာရှိတဲ့တရားကာလတေသနာတော်ကိုတဏ္ဍံမြေသောပြင်းချင်းကရောမြတ်ကြီးသည်ဇရဝနိဇရောအကြောင်းတော်၌ဝိဟရဏတော်တည်သုံးနေတိုင်းသောမူစဉ်ကာလံခြေရန်ကာလံမတေကိုအာရဘအကြောင်းပြုကတိတိဟောတော်မူ၏ဒ
ဒီတရားကလာကိုပြည့်စုံပြန်မှာသတင်းသုံးတော့ဟောတာလေဆိုရင်တောင်းတိစီတော်အကြောင်းမှာသတင်းသုံးနေတော့ကာလမတိကိုအကြောင်းပြုပြီးဟောတာတို့ကာလမတိနဲ့ပတ်သက်ပြီးတော့ဟောထားတဲ့ဝတ္ထုကိုကာရဏမတရား66နဲ့၄တို့ဓမ္မပဒ မာတုဋ္ဌာနေသတ္တဝါတန်ခြေတံဥပတ္တဟိတောတိယသောတိပြိနိုင်အဋ္ဌိတို့မြို့သမီးတယောက်ဟာမာတုဋ္ဌာနေအမိယံမှာသတ္တဝါတည်ပြီးတော့တန်ခြေတံအဲ့ဒီကာလမတိကိုဥပတ္တဟိတောကြွေးတယ်သောတိမှာရှိတဲ့မြို့သမီးတယောက်အဲ့ဒီမြို့သမီးတယောက်ကာလမတိနေယဉ်နေတယ်အဲ့ဒီမြို့သမီးကာလမတိနေယဉ်နေတော့ ကာလမတိကိုသူ့ရဲ့သားအရွယ်လေးဖြစ်တော့သားလေးလိုယဉ်နေတယ်သားလေးလိုဆောင်ရှောက်တယ်အဲ့လိုဆောင်ရှောက်ပြီးတော့နေတယ်အဲ့ဒီဒကမကြီးကအဲ့ဒီကာလမတိကိုယဉ်နေလို့သာနေတာဘုရားရှင်ကိုဖူးတာဖူးရတာလို့ဘုရားရှင်ကိုဆုံးကတာလို့ဘုရားရှင်ထံမှာမှတရားနာဘူးလားလို့ဒီလိုကိစ္စတွေကမလုပ်ဘူးတဲ့အဲ့လိုကိစ္စတွေတော့မလုပ်ဘူးပေါ့တနေ့ကျတော့ အဲ့ဒီမျိုးသမီးရဲ့အိမ်မှာသူကသူ့အိမ်မှာနေတော့သူ့ဘဝဉာဏ်မှာရှိတဲ့အိမ်သူအိမ်သားတွေလမ်းသူလမ်းသားတွေရက်ွက်သူရက်ွက်သားတွေအိန္ဒိနာကျင့်တရားတွေလို့ဘုရားရှင်ရဲ့ထံသွားတရားနာစာရမှာတော့မဟုတ်တာလူတို့ဒီတတ္ထုတန်တိကေမြတ်စွာဘုရားရှင်ရဲ့အထံနဲ့ဓမ္မတရားကိုတုတ်တော်ကကြားနာရရင်အာဂတော်ကပြန်လာတယ် တော်တိစရောကြောင့်သာပြီးတော့တရားနာတရားနာပြီးတော့ပြန်လာရင်သူတို့ကဘာပြောလဲဆိုတော့အဟောဗုဒ္ဓတာမဣစရိယအဟောဓမ္မဓမ္မဒေသနာမထုရာနိအဟောဗုဒ္ဓတာမဗုဒ္ဓနာမဘုရားရှင်တို့ကိုမြည်သည်ဣစရိယဝတအဟောဣစရိယဝတအဟောအံမောဘွယ်ရှိပြီဆိုတကဘုရားရှင်အဟောစရာကောင်းတာအဟော အောအံပွေရှိပြီးသောတက္ကသမတေသနာဘုရားရှင်ဟောအပ်တဲ့တရားဒေသနာတော်ဒီအဟောဣဇိယဝတ္တဟောအံပွေရှိပြီးသောတက္ကမဒုရာနိချုံမြင်နေသောတက္ကဘုရားရှင်တရားချုံမြင်လိုက်တာလို့ပတ္တန်တန်တိချင်းမှန်ပြီးတော့ပြောတယ်ဘုရားရှင်ရဲ့တရားတွေသာကြရတဲ့ချုံမြင်လိုက်တာကောင်းလိုက်တာစိတ်တွေချမ်းသာလိုက်တာရင်းချမ်းလိုက်တာ ပြန်ရှင်ဖူးရတာလဲအောင်းစရာကောင်းတာအကြီးညိုစရာကောင်းတာလို့တရားနဲ့တရားပြုပြောတယ်မဓုရာနိချုပ်ပြင်တယ်တဲ့သူမြတ်စွာဘုရားရှင်အမင်းဖြစ်တဲ့မြေတော်ကောရမီသူ့ရဲ့သားဖြစ်တဲ့ဘုရားရှင်အနာလာပြီးတော့ဘုရားရှင်ဒီလိုလျှောက်ဖို့တယ်ဘယ်လိုလျှောက်လဲဆိုရင်မဓုရာနိဗဟန္တာနိဒောသကနိဟိတာနိသာယေတိဝေဇာနိတုံယံတိတိပိဋိညာနရုဒ္ဓမ္မ နလုဒ္ဓမ္မနလုဒ္ဓဩကနလုဒ္ဓထက်မြတ်တဲ့ဩသာတို့ကြီးဖျံမဓုရာနိချုံမြင်ကုန်သောငါသားရဲ့အတန်ကြာတာမဓုရာနိတဲချိုတာပဲဘုရားရှင်အနံဆွဖြစ်တယ်ချိုတယ်မဓုရာနိချုံမြင်ကုန်သောဒောသကနိအပြည့်ကင်းကုန်သောဘုရားရှင်အနံကိုကြားရတာအပြည့်ကင်းတယ် မဓုရာနိဒောသကနိဟိတာနိသယခုပြုဆုံးမှာလဲအကျိုးရှိနောင်တမလုံးမှာလဲအကျိုးရှိကုန်သောဘုရားရှင်စကားတော်တရားတော်ဒီကြားလာတာအကျိုးရှိတယ်တဲ့ပြုဆုံးမှာလဲအကျိုးရှိတယ်နောင်တမလုံးမှာလဲအကျိုးရှိမဓုရာနိဗန္ဒာနိဒောသကနိဟိတာနိသယယေအကျဉ်းသူတို့ဒီဝဇ္ဇာနိသာတော်ဘုရားရှင်စကားတော်တွေကိုတရားတော်ကိုသုံးရန်တိကြံခွင့်နိုင်ခွင့်ရရပေကုန်၏ တေတုံငါသားဘုရားရဲ့တရားတော်တွေကိုစကားတော်တွေကိုကြံခွင့်နာခွင့်ရကြသူတို့ဒီသာလျင်တင်ညာကုသိုလ်ကတောက်ကြွား၍ဘုံကံကြီးမကြပါဘေကုန်၏ဣတိဤတို့ဂေါရမီနာမခြေရိကဂေါရမီအမည်ရတဲ့ခြေရိမာကြီးကအဝါစွေးဆုံးသောဥက္ကရွေရှင်တော်ကြောင့်လျောက်ထားရှာမိတည်း မဓုရာနိအကျဉ်းသူတွေကငါဘုရားရဲ့ငါသားဘုရားရဲ့စကားကြီးကြားရပြီတရားတွေနားရပြီရှင်မဓုရာနိချုံမြင်တယ်
ပြန်ရှင်စကားတန်တရားတန်ကြတယ်ချုပ်ကြည့်တယ်မတူတာနေချုပ်ကြည့်ပဟန်တန်နေရှင်လန်းဝဲမြောက်ွယ်ကောင်းတယ်ပဒါဇာတိတို့ဆိုလို့ရှိရင်သာတီတယ်သာနဲ့ယောက်ကတီတယ်ယောက်ျားဖြစ်တဲ့ခင်မောင်ဖြစ်တဲ့သူကလည်းဆုံးသွားတယ်ဗောလीနောက်အဖေရဲ့အမေရဲ့မောင်ကြီးရဲ့သူတို့တွေလည်းအကုန်လုံးတတိတဲ့ပဲဆုံးသွားတယ်ပိန်တယ်လည်းမိလောင်ပြကြတယ်စီးသွားတယ်ဒီလိုဖြစ်သွားတယ် ပဲရှင်လန်းနိုင်လေဘယ်ဝမ်းမြောက်နိုင်လေတောကရီဖြည့်ပြီးတော့ဟာအဝတ်မကတ်နိုင်အောင်ယူသွားတယ်ဒါပေမဲ့ဘုရားရှင်ရဲ့အတန်ကြာလို့ဘုရားရှင်ရဲ့တရားတော်သာကြာလိုက်တာလေမတူတာနေချုပ်ငိနေပဟတ်ဌာန်ရှင်လန်းဝမ်းမြောက်ပဲကောင်းတယ်ကိုကြွေးတာတွေကြောက်ကုန်ပြီးတောကဖြစ်တာတွေကြောက်ကုန်ပြီးဒုက္ခဖြစ်တာတွေကြောက်ကုန်ပြီးတော့ရှင်လန်းဝမ်းမြောက်ပြီးတော့သောတပန်အဆင့်ဖြစ်တဲ့ဖြစ
سالي تري ماني على توه قاله نو أزرو بيانشين سكاري جا تياري نايا نها مدوراني شوني نايتها توتة غاني أبيكين نايتها ناو هيتا نيسا بيسو بمالي جوشي ناو دملاو مالي جوشي مدوراني بهداني توتة غاني دانيسا يدي وجاني دوياني تبي تنيا نرو دما ဒီလိုဆိုရင်တတိပြည်နဲ့ရှိနေတယ်လို့ဘုရားရှင်ကပြောလို့ရအောင်ရှောက်ဘူး။အဲ့ဒီတိုင်းမှာမြတ်စွာဘုရားရှင်တရားနာတာချုံမြင်လိုက်တာတရားဒေသနာတော်ရင်သာကြတာကျူးရှိလိုက်တာလို့ဒီလိုတည်တည်ပြောကြတော့အဲ့ဒီတက္ကမကြီးကဘုရားရှင်တရားနာခြင်းတယ်ဘုရားရှင်ဖူးခြင်းစိတ်ပေါက်တယ်ဖူးခြင်းစိတ်ပေါက်တော့သူ့အိမ်ကိုစွန့်ခံကြပြီးတော့သူနဲ့တာမီလို့နေတဲ့ကာလဆိုတဲ့မထီရှိဘူး။ဒီမထီကိုပြောတာ
ရှင်ပြန်တပည့်တော်ဘုရားရှင်တရားနာကျင်လိုက်တာဗျာ။အတော်နေသူစီတော်တရားမနာနဲ့တပည့်တော်ပြောနော်။နောက်ဘုရားရှင်ကိုပူဇော်နေကြောလို့လည်းတော်ပြီးတော့မဖူးနဲ့။သူအမြဲတမ်းမြတ်တယ်။အဲ့ဒါတတိတော်အဲ့ဒီကမကြီးကဘိနာမရှိတဲ့လူတွေကလည်းသိပြီးတော့ဘုရားရှင်ရဲ့ကောင်းတဲ့ရင်ဒီလောကောင်းသမားလေးကောင်းပညာကောင်းဒီလောကောင်းတဲ့ရင်ပြောကြတယ်ဘုရားရှင်ရဲ့ အောင်းစရာကောင်းတဲ့အဖြစ်တရားတော်လေးအောင်းစရာကောင်းတဲ့အဖြစ်ဒါလေးကိုပြောကြတော့တကယ်မကြီးကသိပြီးတော့ဘုရားရှင်ဖူးခြင်းစိတ်ပေါ့ဖူးခြင်းစိတ်ပေါ့တော့ကာလမကြည့်ရဘာအကြောင်းကြောင့်ငါ့ကိုဘုရားရှင်နဲ့ဖူးရမှာဘုရားရှင်ဖူးဖို့ကိစ္စတန်းမြင့်ရတယ်မတည်ဘူးနော်ဘယ်လိုမျိုးတော့တန်းမြင့်ခြင်းနဲ့မတည်ဘူးတန်းမြင့်တာလည်းမတည်ဘူးဆိုတော့ကဲတလောက်တော့တန်းမြင့်တာနှစ်ကျင်ကျော်
ตัวนั้นน่ะก็ไม่ได้พยายามตามผู้อยู่สิล่ะพอเตียตัวน่ะก็อยู่สิล่ะพอในสงตรัสว่าเพิ่นแต่กระทั่งอนาคตยันน่ะเพิ่นบ่ต้องกังเลยตุสิเดมาบาขึ้นเลยสิทีนี้ก็มาอีอ่ะพยายามตามผู้รู้สิแต่ง่าแท้พยายามผู้จริงอยู่ตามมาสุรุแล้วที่สิเนี่ยตัวตามเนี่ยตามเนี่ยตอนกาลมาทีอ่ะอเปเจ้าๆอริอยู่ทมี้อยู่ ตามเนี่ยเนี่ยตะนี้เด้อสิบ่รู้ขึ้นแล้วตามเนี่ยตาแล้วสิแล้วสอเพียงแต่ฉันเอามาจ้างมาให้คําว่างาไหนกินเป็นจริงนี่เป็ดจ้างหมู่นี่กินเป็นหมู่นี่เป็ดตามไปจริงๆหมู่นี่เป็ดตามไปได้จังตัวตาเด้สุบิแล้วทีนี้สาเรมาอีอันนั้นเนี่ยตะนี้เด้อดีเด้อมาอีอ่ะตัวไอ้มันสิเด้อตะบี้ขึ้นแล้วตัวเอ๋อจ้างได้จ้ะอาจารย์กาลมาที่จ้างล่ะแม้นั้นเนี่ยซอๆทีนี้อุโบสถเนี่ยสรุป ဘုဘောကပြီးတော့ရှုမယ်ဘုဘောယူရင်လည်းဘုရားရှင်သာသွားပြီးတော့တရားနာမယ်ဘုရားသွားဖို့မယ်ဒီမှာယဟန်ကြွလာလို့ရှင်ဆုံးကဖို့ဆုံးလောင်မအကုန်စီမံထားခဲ့တယ်အဲ့ဒါတမီးဖြစ်တဲ့သူတို့ဒီချမ်းမာခဲ့တမီးတို့ဒီချမ်းမာခဲ့တော့ဆုံးငယ်ကြွမယ်အရှင်ရောက်လာတော့ကာလမတိဆုံးငယ်ကြွကာလမတိဆုံးငယ်ကြွလာတော့တမီးဖြစ်တဲ့သူကဆုံးနေပါလေလောင်းနေတိတိကျကျဝီယဝိစတဲ့ဆောင်ရွက်ပြီးတယ်အဲ့
ဒီကမာကြီးပဲသွားလေလို့ပြီးတယ်ပြီးတော့မြတ်စွာဘုရားရှင်ထံတရားနာခြင်းကတော့ပါတယ်ဘုရားဒီလိုပြောလိုက်တယ်ဘုရားရှင်ထံတရားသွားနာတယ်စိတ်ထဲမှာအလုံးဒေါသဖြစ်တယ်
มันก็เป็นอย่างนั้นเนี่ยตัวนั้นน่ะวันเนี่ยวันนั้นผิดอ่ะเนาะตัวโดดตัดผิดไปกาลบัจจัยอ่ะที่สังฆาจารย์เนี่ยเนี่ยเนี่ยวันไหนจะจั่วต่ออเมตโดดตาดิตรงลงต่อสิ่งสิ่งที่ผิดอยู่สิ่งที่มันจะเนี่ยอเมตโดดตาอินทรัพย์สิยากุกุสะที่สิ่งที่บ่ได้โดดตัดผิดไปอินทรัพย์สิยามนาโนโดสิ่งผิดไปผิดเสียชาติไปอย่างตัวผิดอ่ะเนาะที่สิ่งที่ผิดอยู่ตัว ตอนนี้งามตระหนี่ยาดีอุดรตุยนี่เราขันชอบบาบีเปียกเสียงจีนอยู่ด้านลึกงาจีนอยู่มาหมดดอกหูเปียกเสียงจูดันนี่เราง่าจูดันมาหมดดอกหูสุดยอดดีไม่เสียเสียงดีบ่เลยที่เสียดีอุดรพิเศษงาตันตันมาพิเศษเด็กขึ้นมือมือเลยงาตันตันมางาผมมาพิเศษเด็กขึ้นมือมือเลยงาผมมาพิเศษเด็กจีนอยู่มือเลยก็ลงเจ็บบาบีสุดยอดดีสิ่งกูตัวที่ประธานในเมน แต่ก็มาเยอะออกมาที่อันนั้นเนาะตัวเราวันนี้เราไม่เอาเด็กไหนไปแต่ว่าอย่างนั้นก็เรียนอะไรเป็นปีมันหัวพี่อาจารย์เยอะพี่อาจารย์เยอะพี่เราพี่อาชีพที่อันนั้นที่อันนั้นเนาะพี่อาชีพตัวก็ยกตัวไปเนี่ยเด็กวัยนวลเนี่ยเด็กวัยนวลพี่เราไม่เอาเชื่อปันนี้บอกว่าคนนี้เราไม่ต้องมีสัตว์พี่อาชีพพี่อาเด็กที่มีดีมีอันเราไม่ได้ปีนี้อาชีพเด็กมีดีเด็กพี่อาเด็ก เต็งเวนุญญาเนี่ยเดียร์สกาวมโหบาลเนี่ยเดียร์เต็งเวนุญญาเนี่ยดูมันดีบูเลยเต็งเวนุญญาเนี่ยเดียร์ดูมันดีเลยดูมันดีได้เช่นเดียร์ด้วยเลยสาเรียได้เยอะจังที่ตัวตัวบิดาพิจารณาตัดตัวบิดาตัดทารุณสัตว์พิจารณาอาหารเสียดีแต่ในบางคนเราไม่รู้ไม่รู้พิจารณาอย่างอีกที่ไม่มาดีแทนจะลงนี้ตัวพิจารณาเสียเปล่า ทุกคนมันเต็มไปด้วยธรรมขันธ์ที่อาศัยกุณาสานาดีมันดีว่าเปียชีวิตที่เด็กวัยเด็กนี่ก็ยันดงนะยันดงนะเต็มไปด้วยนี่ละเต็มทงนะเต็มยันอันนั้นยันเนี่ยที่อยู่ที่มีจีกูใช่ไหมยันแต่แกนั่นเนี่ยเด็กยันที่มโหเนี่ยยันนะยันจะกับอยู่ตุ้ดีมาโมโหปานเนี่ยยันเลยอีไม่ได้ ขณะปฏิทัยอยู่เนี่ยขณะเนี่ยสัตย์ยานิกุเช่นพี่มโหบาลเนี่ยทุกคนมันติ้งไปเลยธรรมะกันเนี่ยที่อาจารย์เด็กเลยอาเกตีตัวมโหเป็นเนี่ยบางมโหมันเลยสุดดานักกระทำว่าดานักกระทำว่าโหเลยว่าดีนักกระทำว่าดีนักสับดีมุกกระทีดูโหยงาวุตติอับบาลเนี่ยเช่นพี่ดานักกระทำดีนักกระทำเป็นโหเลยโจโจเนี่ยโจขณะโจสัตย์มโหบาลเนี่ยที่ไม่ดูยันเนี่ยจะเก่งเนี่ยที่อาจารย์มโหเนี่ยตามันที่อาจารย์เป็นโหปีเลยบางมโห ที่เราพยายามเชื่อชอบตัวพยายามต่อเสียลูกกันพยายามต่อเสียลูกกันพยายามต่อเสียลูกกันแต่ถ้าเนี่ยแต่เด็กสามเนี่ยยังสอบยังเชื่อคนเรียนเนี่ยอะไรยังยังอีสานเดียกูตีบีโร่กูยังจะว่าตีโจ้ตีบีโจ้บีโร่ยังยังไม่ได้ไม่ได้ปีนี้สี่ปั๊บกันเชื่อมาเลยเด็กเชื่ออยู่สี่ น้องน้องปีนี้สิเลยเชื่อมาเลยอยู่สิเลยน้องน้องปีนี้เนี่ยเชื่อมาเลยอยู่กูมีดีรู้บุตรนั้นเนี่ยสอบยันเสียงกรามยันยีตาดนั้นตาดนั้นด้วยมาปฏิกปฏิกอดติดตามยันเดียร์เลยพี่เสียงที่เราพี่เอาไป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 เอาไ
ديلو بيان بيو بيو إيمان غادان إيغاناغو آها بيدو موري سامة وزنو جو لأيك دياغانا بياشيان خورا جوتاتنا أرهدي أريانا دامازي وينا بريغو دادي دوميدو ديجي ليلايا بابكام فلاندي قطان قدي وعطا يادا وفلدي ချက်တရားနဲ့ပညာကိမဲ့တဲ့ဒီမှာရှုံးမာတဲ့အယူကိုမိပြီးတော့တရားသဖြင့်အတ္တဝေဘုံတော်ပူဇော်သူကိုခံယူတော်မူထိုက်တဲ့ဘုရားဆရာရှိတဲ့အရာပုဂ္ဂိုလ်ရဲ့အဆုံးမတွေကိုတားမြစ်တယ်တဲ့ဘုရားတော်ကလာပြီးတော့တရားမလို့မဟုတ်ဘူးဆိုလာတားမြစ်တာဟုတ်ထို့လူကြီးမကောင်းသောအယူဒီဝါဘိန်ကိုတတ်ခြင်းကတိတိလာတကယ်တို့တဲ့ဖလာနိကတ္ထကတိဝါ วาดีปีนาราวาเป็งโกตัดเช่นกาตีปีตะเกตุเดอัตตะกาตายะพะละติมิมิโกโกตัดเช่นกาเพศีเจงกาตาเนตุเยดิสิทธิยะตุโกตัดเช่นกาเพศีเจงกาตาเนผิดเดโลเปียนศีลดิโลไม่เดเอลโลไม่มิยอติเตยามะติเตยากะรามะศีลดาละปุโลศีลดาละเสย
ပညာမဲ့တဲ့သူဟာတဲ့မိမိရဲ့ကုသိုလ်တက်ကြတဲ့ဆုံးယုံမှာဆိုလို့ဆုံးယုံမှာဆိုတဲ့အကြောင်းမှာဆိုတဲ့ကိုယ့်ရဲ့အောင်မြင်မှုကြွကြမှုကိုယ်လူတန်းပေးခံတဲ့လာလာပါရမှုဒါဒီဆုံးယုံမှာကြောက်ပြီးတော့ရှုံးမှာတဲ့အရှင်ကိုသူကအမိပြုပြီးတော့တရားပြီးမနာဘူးတဲ့နော်သူတဲ့ပို့ပြီးတော့ကြီးညိုသောမှာဆိုလို့သူတဲ့ပို့ပြီးတော့တရားအမိဒီသောမှာဆိုလို့ นะอริยะเจ้าเนี่ยปู่ปู่นี่ก็ขึ้นมาพี่แล้วเย็นนี้พี่แล้วละละบาดิปุโสมาซุโลเตียนไปมะนาเตียไปนายล่ะเตียมะนาไคงเนาะตุ๊ดๆนี่มาเตียมะนาไคงละนาไคงลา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 ดูดิมะนาวละนาจ๊ะอะเต่ไล่ขอเนี่ยตะกะตะกะโหทูมองเนี่ยโทเดยกีเนี่ยเมียวเลียวดาบิเมียวๆบ่ တို့ရတဲ့တရားနာကျင့်တဲ့စိတ်ရှိတဲ့သူရှိတယ်လို့တရားနာကျင့်စိတ်အားနည်းတဲ့သူရှိတာပေါ့ဒါတော့တဘာဝပေါ့အဲ့တော့မျက်ရှင်ကတော့မြင်ကြည့်ရရုပ်မာတဲ့မိစ္ဆာအယူဟာတဲ့ရုပ်မာတဲ့မကောင်းတဲ့အရှင်မနာလိုတဲ့စိတ်ဓာတ်မျက်စိရာစိတ်ဒီစိတ်သူ့တဏ္ဍာမှာထားနေတာဖြစ်တဲ့အတွက်ဝမ်းပင်ဒီမိမိကိုတတ်ချက်ကအတီးတီးတယ်လို့လေဒါကြောင့်ဝမ်းပင်ဒီအတီး အပီးပီးလတ်တော့မိမိကိုယ်ကိုတတ်တကယ်သူထို့အတူပဲအဲ့ဒီပုဂ္ဂိုလ်ကသူ့ရဲ့စိတ်ကသူ့ကိုပြန်တတ်တယ်သူ့ရဲ့မကောင်းတဲ့စိတ်ကသူ့ကိုပြန်တတ်တယ်သူ့ရဲ့လက်လာဘကျော်စောမှုကိုရနေတယ်အဲ့ဒီရတဲ့စိတ်ဆုယုတ်သောမှာဆိုလို့မနာလိုတဲ့ဝန်လိုဆက်စိတ်ထားတဲ့အဲ့ဒီစိတ်ကသူ့ကိုပြန်တတ်တယ်ဉာဏ်ရှင်ဆိုဟောတယ်နောက်ပြီးတော့ဆက်ပြီးတော့ဖလံဝေကရလဟံတိမပြောသေ
فلان نانا جوريا جوبين وتدري نو كابو أبادري يتا كون أدرو ميماني أي ميميكو بيان تكتو بيان تكتو تكارو كابوري دانا بوزو تكارا جونيان نه جونيان جونيان نه ميماكو بيان تدري إذا مزيا سيحاني يوميان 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 ميمو بيان تاتي تكارك عدو سيما ديزيكي شيرينو يان بيبي نوبي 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 بيبي ตุมนาโลเรตุตูวนโลเรตุหาหุบะติจิมันติมานี่ตุมีเนะตะซงเตียวโกปี้เก็ดไล่เจโลเวมีเนะสาเรมาหุบะมาปี้ทาสะจะวะตุมีดีไก่ไล่ตุมีจุยไก่ไล่เจตุมีดุยดอยไก่ไล่เจมีไก่ไก่เจตุมีเอาเก็ดไล่เมซะเรชิโกมีตุมีไก่ยังไก่ไล่ดาผิดเจโกยังบ่ปูล่ะปูล่ะปูพี่ตุมาตุมะเอาแล่เจตุมะที่มะละมะที่มะละมะเตียวโกปูดาโลติจา နောက်တစ်ခါဘလို့ဥပမာပေးလဲဆိုရင်ပြာဒီရှိတယ်ပြာဆုပ်တယ်သဲဆုပ်တယ်ခွဲဆုပ်တယ်ကိုင်းပြီးတော့ဟိုလေအထက်ကနေလေတိုက်တယ်ဒီတိုက်နေတဲ့လေတိုက်နေတော့အဲ့အထက်ကိုပိတ်ပြီးတော့အဲ့ပြာဒီခွဲနေတယ်ပိတ်ပြလိုက်တယ်လို့ပဲကိုပြလိုက်တဲ့လူစီတော့ရောက်ရှင်မရောက်ရောက်နေလဲရောက်မရောက်နေပြောက်အဲ့ပြလိုက်တဲ့အရာအထက်ကလေတိုက်နေတာဖြစ်တယ်ကိုစီတော့ပြန်မရောက်ဘူးလားရောက်ရောက်တယ်အ
وادي ها وابي هو جندلتو جودي ها جوبي هو جندلتو كوند أدرو ميما هاله أري كوينغا أري توم ويبارة نا توم جندلتو بيد جمعند كوزاتا غراشي بيسلوشي كوزاتا غرا للاوا تاني بدا بيرا جمعند يوجا جمعند ميما إذا بزيا زمنا لورا وندورا سيدي بيتاند أري အမျိုးသားအဲ့ဒီအမျိုးသမီးကိုအဲ့ဒီစိတ်ကသူ့ကိုပြန်တတ်တယ်အဲ့ဒီစိတ်ကကိုယ့်စိတ်ကကိုယ်ပြန်တတ်တဲ့အထက်မပါအောင်တန်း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 လောက်ကြည်နော်မာဘုရင့်မြတ်ဆရာတော်ကြီးကိုနေ့ကတော့ဦးဇင်းမနေ့ကတော့မှဦးဇင်းဟိုဆက်ရှင်မယံဘောရိဆိုင်ရံတော်ရံတိမာတို့ရောက်ပါတယ်အကြောင်းကြီးဟောခဲ့တယ်ဘောရိယေကြီးဆရာတော်နေပြီးတော့မာဘုရင့်မြတ်ဆရာတော်ကြီးကိုပြီး ခု
ကျွန်တော်ပြည့်အမှန်တရားသုံးပြီးတော့တရားအထောက်အထားအခုဆရာတော်ကြီးကအမှန်တရားမသုံးမင်းနဲ့အဲ့ဒီတော့ရအောင်ဘုရင်ကြီးဆရာတော်စွန့်ခဲ့တာဆိုတော့ဟောဗုဒ္ဓမြေဆရာတော်ကြီးရဲ့ဝိနည်းအထိမ်းမှန်နေလေအခု 73年的阿拉比丘，我的爷爷说，马伯利年纪小了，比阿姨就跑到呀，小了，就离小了一点，天天动脑。小了一点呢，就离天天动不了，小了一点是呀，偶尔那里，小了一点是呀，是卡的，小了一点是呀，别人就没经历的，娘，我爷爷小了是呀。 အဲ့ဦးဇေမနက်ကဒေဝီမတို့ရွာဆွေးရှင်မတို့ရွာပိုင်းနဲ့သူ့မှာဟိုငကင်ဦးပြောင်းမှာလောက်ထားတဲ့တချို့ကိစ္စလေးတောက်တာအောင်းနိုင်ဆိုတာရေးထားတဲ့ခပြီးစာလေးရှိတယ်။အဲ့ဒီခပြီးစာလေးခပြားလေးကြည့်ပြီးတော့နောက်အမှသူကသမာဓိရှိသမာဓိငါ့ဘာမကင်ရှိပါရေးထားတာလို့ရှိတယ်။အဲ့ဒါလေးကဘုနာသွားယူတာပေါ့။သွားယူနေတဲ့အမှတရားဟောခဲ့တယ်။ဒီဒီမတို့ရွာမှာတရားစကားနဲ့ရှိတော့တရားဟောခဲ့။ အဲ့မှာကပြာလေးရေးထားတာတွေ့တော့ကပြာလေးကျောက်စာရေးထားတာတွေ့တော့ဦးဇေရနဲ့ဘုရားရဲ့ကျေးဇာတော်ဘုန်းကြီးတို့ဒီမှာကပြာလေးရေးထားတဲ့ကျောက်စာရေးထားတာတွေ့တယ်လို့ပြောတော့လဲကြီးပြီးတော့ချင်းပြောင်းလို့ဆိုတော့အေးအေးတဲ့သူကျောက်စာဘယ်လိုရေးလဲငါ့ကိုစာရိုက်နေနှမ်းပို့လိုက်တယ်စာနှမ်းပို့လိုက်တယ်ပြီးတော့မကြောက်တော့ချက်ချင်းရေးပို့လိုက်တယ်မင်းဘုရားနာမယဘယ်လိုပေးထားလဲဆိုတော့ဦးဇေဒိဋ္
ဒီဖုံးတော့ကိုင်းတယ်ကိုင်းတော့ဖုံးမှာဖုံးစိမ့်ဆိုပြီးလည်းမကိုင်းဘူးဦးဇင်းတို့ဖုံးမှာကိုင်းအဲ့ဒါသူကကြပြားလေးကြီးပြလိုက်တယ်ခေါင်းစည်းကဦးဇင်းပြလိုက်တဲ့အတိုင်းပါပဲဒိဋ္ဌံကြီးဆုတောင်းပြနေကြရောဘုရားဆိုပြီးအောက်ကဇာသားကလည်းရေးလိုက်တယ်ဆိုရင်အောင်ကြီးတီယာယရနာကဝေပြာအောင်ဖိတ်အောင်ဖိတ်သိဖြစ်ဒိဋ္ဌံကြီးဆုတောင်းပြီးကြံပြည့်အစုံနေကြရောမှာအာယုံမိမိတမာတိဖြင့်ကောင်းပြီဆုလတ်ပြည့်စုံတတ်၍မြားမှန်အကျိုးဘုံတကုနှင့်ကောင်းကျိုးချမ်းသာအင်းကြီးတာနှင့်ရှင်မမျိုးသိပီတိစိတ်ဖြင့်ဘိသိက်ခံယူအောင်လံထူ၍ကြည်ပြူစိတ်မှအောင်မိုးရွာလျက်အောင်ရန်မျိုးမျိုးအောင်လျံတိုးမီအောင်မျိုးဟူရာအောင်စီပါတည်းဘုရားရှင်ကြီးတော်ရဆရာတော်ဘုရောရတ္တစေယငါလ2023ဆိုပြီးတော့လူစားတဲ့ရည်ရွယ်စီပြုလိုက်တယ်ဦးဇင်းအရာကိုဦးဇင်းကြီးတို့ကျောက်စာရေးခိုင်းတာအဲဒီကျောက်စာတို့ကပီးကျောက်စာနဲ့အတူအဝမှာအတာပါရေးမယ်အခုလောလောဆယ်တော့ပေါ်မျိုးမိနဲ့ရေးခိုင်းတာဒိဋ္ဌံပြည့်စုတောင်းပြည့်တကယ်ကိုဘုရားနဲ့ပြန်ဖတ်ပြန်အောင်မြေတီယာယရနာကဝိပြံအောင်ဟိတ်အောင်ဘိသိက်ဖြင့်အဋိဌံပြည့်ဆုတောင်းပြည့်၍ကြံပြည့်အစုံနဂယုံမှာအာယုံမိမိတမာတိဖြင့်တောင်းတိဆုလန့်ပြည့်စုံတည်း၍မြားမြတ်အကျိုးဘုံတကုနှင့်ကောင်းကျိုးချမ်းသာအင်းငိမ့်တာလိမ့်ရင်မာမြူသိပီတိစိတ်ဖြင့်ဘိသိက်ခံယူအောင်လံထူ၍ကြည်ညိုစိတ်မှာအောင်မိုးရွာလျက်အောင်ရန်မျိုးမျိုးအောင်လျံတူမီအောင်မျိုးမျိုးရာအောင်စီပါတည်းအဲ့တော့အောင်မြေတဲ့အဲ့လိုရေးပြီးတော့ခြေဒီမတို့ရွာခြေဒီမကြီးရဘုံဘုံနဲ့တပည့်တော်လည်းရေးပြီးအောင်နဲ့ဒီမှာဗောဓိသာလံဆိုပြီးတော့ကုပ္ပကြီးလောက်ထတာအားနဲ့လွန်ခဲ့တဲ့ကြံတော့အမှတရားထိုင်ဖို့အတွက်အဲ့ကုပ္ပကြီးလောက်ထတာ3,000ပေါ့တရားစခန်းလောက်ဖို့အတွက်ကုပ္ပကြီးလောက်ထတာ3,000အဲ့ဒါလေးရေးပြအောင်ပြရတယ်ရေးပြီးကုစီပို့လိုက်ပို့လိုက်ပြအကစရာရေးတဲ့အချိန်ပေါ့ကုပစ်လိုက်စမ်းပါလေဆိုပြီးတော့အဲ့ဒီမှအတွက်အဲ့ကုပစ်တဲ့ရေးပြလိုက်တဲ့စာလေးဖတ်ကြပါနော်ဗောဓိစာယံဗောဓိတာလာဗောဓိစာယံနဲ့ဗောဓိတာလာကုပစ်တည်တယ်ဆရာတော်ရေးပြီးဘယ်လိုရေးပြလဲဆိုရင်တာလာယံကုပစ်ဝေဇွတ်နစ်လို့ဇွဲစုံ
ตุ๊ยอายุชุเซนไตขาญญปฏิปัตติเมภูมิญญกုံเซนเมป่วยอภูมิฤสัตตมิฤจักปิรกုံเซนเมป่วยเตติมาอะทุมนะต้อยะเยโพธิสัญญาซ้อฉิลาหมั่นเยยุคเนนญญมะล้วยสินเนพิเสลุมะปาชอบอายุปิชอบปาชุบ้านลุปิจะเนวา ยุคเนนน่ะตะเพียงกูวิบัตตนาญาณชุลุผิดเป็ดหมู่ญีญาณนี้บอดี้กูฤตาลายะสายะญีมาอมุติยะสิโหลลีอะลุนี้ยี้ไปไล่ยี้ไปแล้วอะอุเซนจีไม้สิโหลเมสิลั่นโพไล่ไปเออเนี่ยญาติเราอุเซนจ้องเนี่ยลั่นช่องนี้เนี่ยเมสิเนี่ยถ่วนลาเปียงอะกะซีเนี่ยงาอาตุ้ยลุเนี่ยกะญาณนี้ตะโพถ่ายยี้ไล่เปียงมีเนี่ยเมใต้ถ่ายยี้เนี่ยสุบิแล้วอะน่ะโพไล่เมสิโพ ကောင်းစီရမုံတိုင်းမလာပြီမုံတိုင်းနေလားနေတော့ပြောအဲ့ဒါလေးကြည့်ပြီးတော့မုံတိုင်းမလာပြီသူရေးထားတဲ့စာသားကလည်းဆိုင်ပင်လေပြန်စီတဝီဝီနဲ့တန်ဟီမုံတိုင်းဒီရိုင်းတို့ဒုံဆိုင်တိုက်လာယုတ်ကြည်ရွာတို့များစွာဒုက္ခပျက်စီးရတို့သူမလာခင်အကျိုးပြေကလာနေဒုက္ခဒုညင်းရတိ ဘဝမုန်တိုင်းသောကနိုင်လို့ဒုံဆိုင်ရောက်လာတွေ့ကြုံပါလေညာစွာဒုက္ခဖြစ်တတ်ရကြောင့်ဗန္ဒနာရှင်မလာခင်ဝေဉာဏ်စင်ဓမ္မမှန်မြင်ရတော့ဒုက္ခတန်တိကိုယ်ပိုင်ရှိမှုအတိကြွတင်သူမလာခင်သည်မုန်တိုင်းမလာခင်ကြွတင်ပြီးတော့ပြင်ဆင်ထားတယ်ဆိုလို့ရှိရင်ဒုက္ခတွေတက်လာတယ်လို့တဲ့ဒုက္ခတွေကြီးတယ်လို့တဲ့ ဘဝမုန်တိုင်းဒီသောကဒီပရိဒေဝဒီဒုက္ခသောမနတ္တဆိုတဲ့ဒီဒုက္ခတွေမုန်တိုင်းနေမလာခင်တဲ့။နောက်မရဏရှင်တွေမင်းကလည်းကိုယ်လာပြီးတော့မခေါ်ခင်တဲ့။ဉာဏ်စင်ဓမ္မမှန်မြင်ရတော့တရားဓမ္မနဲ့ဉာဏ်စင်တွေတက်ပြီးတော့သတ္တပတိမညာကမကရာဂမိမညာအနာဂမိစသည်အဖြစ်အဲ့လိုအမှန်မြင်ပြီးတော့တက်သွားမယ်ဆိုရင်တဲ့။ဒုက္ခတန်တိကိုယ်ပိုင်ရှိမှုတန်တိဒုက္ခဆိုတာနိဗ္ဗာန်ပြော။နိဗ
လာမခေါ်ခင်အဲ့ဒါလေးကြိုတင်ပြီးတော့လှုပ်တာဆိုပြီးရည်ရွယ်ပြီးတော့ကိုယ့်ရဲ့ဆရာတော်အာတွေ့နေတယ်အာတွေ့နေတော့ကိုယ်ဒီလန်းလန်းပို့ရတော့ကိုယ်လည်းကံလေးရတော့ဘောလေကဲထားပါအဲ့တော့မနေ့ကတော့ဘုရင်ရှင်ဆရာတော်မိတ်နဲ့ဘုရင်ရှင်ဆရာတော်ကမာဝရီရှင်ဆရာကြီးရဲ့လျှောက်တာဘောလေရှင်ဗျာကျရိပ္ပယာဣဒံမေစီယာရိယပတယေဒီလိုလိုဘယ်လိုနှလုံးသွင်းရမလဲဗျာလို့ဒီလိုမေးတာဟုတ်ပြီးတော့ကျရိယဣဒံမေစီယာဆိုတာတဲ့သူတန်တန်မှလည်းဖြစ်တာပဲတဲ့ကုတန်တန်မှလည်းဖြစ်တတ်တာပဲတဲ့ဒီလိုစိတ်ဖြစ်ပြီဆိုရင်တဲ့သူများတန်တန်မှဒီစိတ်ဖြစ်ပြီဆိုရင်ဩသူတန်တန်မှဒီလိုစိတ်ကြီးဖြစ်နေပါလားလို့တံဝေကယူနိုင်တဲ့နော်သူတန်တန်မှဒီလိုစိတ်ကြီးဖြစ်ပြီတော့ဒီစိတ်ကြီးကသူ့ကိုနှိမ့်ဆက်နေပါလားလို့တံဝေကယူနိုင်တဲ့အကုတ္တနာမှာဒီစိတ်မဖြစ်ဘူးဆိုလို့ရှိရင်တော့ငါတဏ္ဍာမှာဒီစိတ်မဖြစ်ဘူးဆိုပြီးတော့ကိုယ်မရောကိုယ်ကိုဝမ်းမြောက်ဝမ်းသာဖြစ်လိုက်။သူမှန်နေဝမ်းမြောက်၊သူမှန်နေတဏ္ဍာ။ဉာဏ်နဲ့မိစ္ဆာသူတော့ကောင်းစကားဆိုတယ်လို့ပေါ့နော်။လူတိုင်းမှာဒါဖြစ်တယ်။အဲ့ဒီဖြစ်နေတဲ့ဒီအိတ်တံမစီယာကိုမနာလိုလိုစိတ်ကိုကိုယ်ဘုံမရောလို့ဘုံမရောတနေ့ထိနေတနေ့ချမ်းသာ။တနေ့မထိနေရင်တနေ့ဆင်းရဲတာ။ဒီစိတ်ကကိုယ့်ကိုပြန်တတ်တယ်။အောင်မြင်မှုရလာတယ်ကျော်စောမှုရလာတယ်ပူဇော်တက္ကရာမှုပြုမှုရလာတယ်အဲ့ဒါရနိုင်တယ်ဒီစိတ်ကြောင့်ဖြစ်လာတဲ့ပြီးတဲ့ဆူကျူဖြစ်တဲ့ဒီစိတ်တွေဝင်အဲ့ဒီစိတ်တွေကကိုယ်ပြန်တတ်တယ်တစုံတရာအပေါ်မှာတို့ကမနာလိုတဲ့စိတ်ကိုလိုတဲ့စိတ်အတ္တမစ္ဆေယစိတ်ပေါ်နေတာလူတိုင်းဖြစ်တယ်နော်ဒေါသဖြစ်ဒေါသအတ္တမစ္ဆေယကုက္ကဆဆိုတာဆက်နေတာဟုတ်ဒါဖြစ်နေဖြစ်တာရှိသူမမုန်းတဲ့ကိလေသာအောင်ဆက်ဒီကိလေသာတို့ငယ်နိုင်ဘူးတို့ကလည်းသူ့ကိုငယ်ချောက်ဘူးငယ်ချောက်ဆိုတော့သူ့ကိုချောက်တယ်သူကလည်းငယ်နိုင်ဆိုတော့ကိုယ်ကနိုင်တာပေါ့နိုင်တော့ခဏခဏဝင်လာပြီးနှိပ်စက်တာပေါ့လေဒါသဘောပေါ့ဘုရားဓမ္မတဇ္ဇဆက်မှာတော့အစဉ်ပြောလိုက်တယ်ဓမင်းစားတဲ့သူကစားလိုက်တဲ့ဓမင်းကအညီကျင်းဖြစ်သွားတော့အညီကျင်းဖြစ်အောင်မလားဆိုပြီးတော့စိတ်ဆိုးတဲ့သူကစိတ်ဆိုးတဲ့သူကပဲမတရားရောက်မယ်တဲ့သဘောပေါ့ဗျာအဝိဝိလိုက်ပြီးစဉ်ဒီအဝိကိုချွေးတွေတန်းနေပြီးမယ်ကြီးညော်နေပြီပဲဆိုတာဒါသဘာဝပဲတဘာဝကသဘာဝပဲ။ဩဒီအဝတ်မှာကြီးညော်ပြရမလားဆိုပြီးတော့ဒီလိုစိတ်ဆိုးနေလို့ရှိရင်စိတ်ဆိုးတဲ့သူရဲ့မိုက်ရံပြမယ်။ဒ
ဒီဘုရားရှင်မှာအိတံမစ္ဆေယစိတ်ဆိုတာဖြစ်ဖြစ်တဲ့သူကိုကအလကားနေသွားပြီးတော့သူ့ကိုမှသူ့လိုပဲထပ်ပြီးတော့သောတာစိတ်အိတံမစ္ဆေယစိတ်မနာလိုလိုစိတ်ကြီးစိတ်ကြီးချက်ချင်းအဲ့ဒါဒုဘုန်းနှစ်ခုစိတ်သူ့ထက်ပိုပြီးမယားရောက်တယ်ဘုရားတော်ကဘုရားပြီးသွားရင်ကိုဘာထပ်ဘူးလေအဲ့ဒါဆိုတော့သူပေးတဲ့ဘုကိုယူမယားဘုယွေမယားသူကတော့ပြီးတာပဲသူလည်းပြီးပဲဘောင်းညာတို့ကောင်းတာလည်းပ
ဒီကိုယ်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 ကိုယ
ကပြောတိယကပြောပင်ကိုတတ်တယ်လို့ဝါတိယဝါမင်ကိုတတ်တယ်ကျူတိယကျူပင်ကိုတတ်တယ်ကိုယ်နဲ့အတ္တတို့မြင်မှလည်းအဲ့ဒီကိုဝင်ကသူ့ကိုတတ်တယ်လို့အူဇောတက္ကာရတိရှိတယ်သူအိဒံမေဇိယရှိတယ်သူအဲ့ဒီရှိတယ်သူအဲ့ဒီစိတ်ကအဲ့ဒီယောက်ျားအဲ့ဒီမိန်းမကိုပြန်တတ်တယ်ညာရှင်ဟောတယ်ဒေသနာဝတ္တနီဥပတိကာ ဒီနာဝတ္တနီဒီတရားတဏ္ဍာရဲ့အဆုံးမှာဥပတိကထုံးဥပတိကမှာဒီသောတပ္ပတိပရိသောတပ္ပတိကိုနိုင်ပရိသေဒီကြီးတယ်။ရောက်လာတဲ့သတ္တဝါတွေမှာလည်းအလွန်အကျိုးရှိတဲ့တရားတွေတဏ္ဍာတခုဖြစ်တယ်ဆိုပြီးတော့ဒီတရားကိုဒီမှာအနေကုန်ချုပ်တာ။အဲ့ဆိုတော့သောတဒဂမကြီးသောတပ္ပံဖြစ်သွားတယ်နော်။သောတဒဂမကြီးကဖြစ်သွားတယ်။သောတပ္ပံဖြစ်တာ။ဒီစိတ်ဖြစ်တဲ့အိတံမေဇယစိတ်ဖြစ်တဲ့ကုသ
يان لو يان ملا بامو ما فيش لاي تيكرو نميو سيا كون نو نميو سيا كون لو بي سي لي لي سون لو بي دو تادنا باو وين لا بي كا ما دي بي سي لي با لي نه تاتت بي دو دي لو سي جي فيت ني لو شين متان و نو متان شاو جا فيت فيت مي ما فيت فيت ميو تمي فيت فيت ميو تا فيت فيت دي سي جي فيت ني تورو متان اا لو سو رو وا دي يا وا بي و جان تاتت لو อภโยมีกอภโยมีกอเปลี่ยนตัดตะโลจุตีกจุเป็งกอเปลี่ยนตัดตะโลอ้าวอัตตโลเมญมากทุกข์กุตุอัตตโลเมญมาเตนิเดกวนยาทุกข์กุตุเปลี่ยนตัดตะโลกุตันนามาชีเดมะก้องเนเสกกุกุเปลี่ยนตัดเดกุกุกุเปลี่ยนตัดเดตุญูกุเฉ็จจะสิเดกุตันนามาชีเดมะก้องเนเสกกุกุเปลี่ยนตัดน่ะเมญกูล่ะมะดีกุอุปมาตะโซเรียเสกซู้ปิรดอตะตั่วปิรตุยริตะปิรดิ နှလုံးတွေဖောက်ပြီးတော့ဒီသွားကြတာမရှိခိုင်းစီတာကိုယ်တဏ္ဍာမှာရှိတဲ့ဒီမကောင်းတဲ့စိတ်စရာဘင်းအာယုံပုံမူတည်ပြီးဖြစ်တာလေ။ဒါနဲ့ပတ်သက်လို့သမီးနဲ့ပတ်သက်လို့ဇနီးနဲ့ပတ်သက်လို့ခင်မုန်းနဲ့ပတ်သက်လို့ပြည်စည်းဥစ္စာနဲ့ပတ်သက်လို့ဇာတုထာရဏတာနဲ့ပတ်သက်လို့ဒီကုက္ကုတော့အကြောင်းကြောင်းပေါ့နော်။ဒီအာယုံကြောင့်ဒီလိုဖြစ်ပြီးတော့ဒီမကောင်းတဲ့စိတ်ဝင်နေဒါကတော
ကိုယ်ကိုယ်ပြန်တတ်တယ်လို့ပဲကိုယ့်ရဲ့မကောင်းတဲ့စိတ်ကကိုယ့်ကိုယ်ပြန်တတ်တယ်လို့မျိုးမဖြစ်ကြစေနဲ့ကိုယ့်ကိုယ်ကိုပြစ္ဆုတ်ပိုင်းနဲ့ချမ်းသာအောင်နောင်တမလုံးနဲ့ချမ်းသာအောင်ပြန်ပြီးတော့ကေတင်တဲ့သူမျိုးဖြစ်ပါစေဖြစ်အောင်တတ်တဲ့နေနဲ့ချင်းဖြစ်ကြတဲ့ဖြစ်လောကီနဲ့ဒီဝတ်တုတဲ့ချမ်းသာပါစေလောကုတ္တရာနဲ့ဒီဝတ်တုတဲ့ချမ်းသာပြီးတော့နောက်ဆုံးနိဗ္ဗာန်ချမ်းသာတန်ရောရရှိနိုင်တဲ့ခံစားနိုင်တဲ့သရောကောင်းတွေဖြစ်နိုင်ကြပါစေကုန်တည်းသတ္တလောကတ္တုနံပြမတိသတ္တလောကတ္တုနံပြမတိယပယအိတယံစေတိယပယအိတယံစေတိယုတိလေးစွာခြင်းအပုစေ နိဗ္ဗာန်လုံးစံမြတ်နိုင်ပါစေနိဗ္ဗာန်စံမြတ်နိုင်ပါစေလောဘဒေါသမောဟချိန်ဝေလောဘဒေါသမောဟချိန်ဝေဤသို့မှကြီးမားသည်ဤသို့မှကြီးမားသည်နိဗ္ဗာန်ရောက်ကြောင်းသရောကောင်းတရားတွင်နိဗ္ဗာန်ရောက်ကြောင်းသရောကောင်းတရားတွင်ကဗာတိရမြထုံးပန်းနိုင်ပါစေကဗာတိရမြထုံးပန်းနိုင်ပါစေ
ကုံမေကဇဝိဝိဇတဝသုမေကယံတို့ပါဏိနောဝိကင်းသာဝိဝိဇတဝဥဇုံသုမေကကောပဝိပါဏိနောညနာတောင်းတောင်းတဝပေါင်းစွာသောအာလောမောတရားနာပရိဒါပေါင်းတော်ကောင်းတို့သည်ကုံမေကနိဗ္ဗာန်ရောက်ကြောင်းကြီးကောင်းမဟုတ်တဲ့ဝိကလကောလည်းနေနေရုံလည်းသုခြင်းသုကြီးတို့ကဝိဝိဇတဝရှောင်ရှားဖြစ်ခြင်း၍ သူမေကံနိဗ္ဗာန်ရောက်ကြောင်းဒီကောင်းဖြစ်တဲ့မဂ္ဂင်စိတ္တခီးမံကိုဥဆုံးဖြောင်းဖြောင်းမမယံတို့လိုက်သွားနိုင်ကြပါစေကောင်းတည်းဒီအဟိတကောက်ချက်တော်တရားဟောဆရာအကစီယောနာမတမောကျွန်ုပ်ဒီလည်းပဲကုံမေကံနိဗ္ဗာန်ရောက်ကြောင်းဒီကောင်းမဟုတ်တဲ့ဝိကလကောင်းလည်းနေနေရုံလည်းဆိုအကျဉ်းဆိုကြီးတို့ကဝိဝိဇ္ဇတဝါရှောင်ရှားဖြစ်ခြင်း ၍ သူမေကံနိဗ္ဗာန်ရောက်ကြောင်းဒီကောင်းဖြစ်တဲ့မဂ္ဂင်စိတ္တခီးမံကိုဥဆုံးဖြောင်းဖြောင်းမမှန်သူမေကကောအာလောကတရားနာပရိဒတ်အပေါင်းတို့ကောင်းတို့ကိုနိဗ္ဗာန်ရောက်ကြောင်းဒီကောင်းကိုကောင်းမွန်စွာကုဆောင်ပြီးနိုင်၍တရားဟောပေါ်ညွှန်ပြဆုဆုံးမနေတဲ့ဥစဉ်ကိုယ်တိုင်ကလည်းနိဗ္ဗာန်ရောက်ကြောင်းဒီကောင်းကိုကောင်းစွာနိုင်သွားနိုင်တဲ့ပုဂ္ဂိုလ်သည် အဝေပွေရန်ကောင်းစွာမသွေးပြင်းရပါစေကောင်းတည်းကဲအာရုံကိုစိတ်နဲ့ပြန်ချမ်းမွမ်းချမ်းသာကြပါစေ။